ဒါကျွန်တော်အမြင်ပေါ့အဓိကအာရွှေဂျူကျွန်တော်အမြင်ကကြတော့လေဟိုဘန်းကင်အဆင့်မှာပဲရှိရယ်သူတို့ level อ่ะပေါ့เนาะအဲ့ဒါညိုဟိုဒီမလို့အဖန်နဲ့ဒီလောက်ကြီးကြီးခန်းသားဆိုတာလုတ်ပြနေစရာအကြောင်းတော့မရှိဘူးလို့ထင်တယ်လေဘာကြောင့်လဲဆိုတော့ထားပါတော့ဒီ academy ဘန်းကင်မျိုးကျွန်တော်တို့ဒီ academy ပွဲမှာဆိုရင်သူတို့အတွက်အချိန်ပေးပြီးတော့သူတို့နာမည်တွေခေါ်တယ်နောက်ပြီးတော့ဒီdesigner နာမည်တွေခေါ်တယ်ပြီးတော့ round 6တယ်ဒါ academy ပွဲလေဟိုဟာ fashion show မှာမဟုတ်တာအဲ့ဒီအတွက်ကိုအချိန်ကြီးတည်တဲ့တနာကြီးအဲ့လိုမျိုးအချိန်ပေးနေရတယ်ပြီးတော့ဆင်အောက်ကိုလူသွားကြိုတာတို့သူတို့ကိုအချိန်တည်တံ့ပေးနေရတာအရာဒါရအချိန်တွေဝိတ်ဖြစ်တယ်လို့ Academy ပွဲအတွက်ထင်တယ်နိုင်ငံတကာပွဲတွေမှာဆိုရင်ဒီအာမျိုးတွေမရှိတော့ဘူးလေဒီဘန်းကင်တော့မှ Hollywood တွေဆိုရင်ဒီအာဒီဘန်းကင်တွေတော့မှမရှိတော့တခါတည်းစုတက်ယူရတာတခါတည်းမိုက်နဲ့ပြောပြီးတော့တခါတည်းပေးလိုက်တယ်အဲ့လိုမျိုးတွေဖြစ်ကုန်ပြီအဲ့ဒါဒီမှာမြန်မာပြည်မှာအဲ့ဒါရောအချိန်ဆွဲပြီးတော့အာဒီဖြူဂျူအတွက်တီးတန့်ပွဲလုပ်ပေးနေလို့ဖြစ်တယ်။နောက်ပြီးတော့ဒီလိုပွဲကြီးလုပ်ပေးလိုက်တဲ့အတွက်ကြောင့်မို့အာ Academy ကို focus မဖြစ်ဘဲနဲ့ရွှေဂျူကို focus တာဖြစ်တဲ့အချိန်ကျတော့ Academy တဲ့ကဒီပွဲဒီအခုလိုလုပ်တဲ့ voting snippet တာထပ်ပြီးတော့အောင်မြင်သွားမယ်ဆိုတော့နောက်ပိုင်းနေမှာ Academy ပွဲကစိတ်ဝင်စားစရာမကောင်းဘဲနဲ့ဒီရွှေဂျူပွဲကပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ပွဲလိုမျိုးဖြစ်သွားနိုင်တယ်။အဲ့ဒါတွေကတော့ဟိုကျွန်တော်မြင်မိတာပေါ့နော် view log ကရုပ်ရှင် log အတွက်သူရုပ်ရှင်စီးအောင်အတွက် fan ဝင်ရှာတာပေါ့ fan ဝင်ရှာတခြားအနေနဲ့ပဲရှာတင်တယ်လို့ကျွန်တော်အနေနဲ့ကမြင်တယ်သူတို့တွေကြောဒီ fan ဝင်ကိုစဉ်းစားနေတဲ့ဒီမြန်မာ idol ကိုကြည့်ပြီးတော့သူတို့တွေဒီ voting snippet မှာဒီရန်ပုံငွေအများရနိုင်လောက်တယ်ထင်တယ်အမြင်နဲ့သူတို့တွေကဒါလုတ်တယ်လို့ကျွန်တော်ထင်တယ်ပေါ့အဲ့လိုလုတ်လိုက်မယ်ဆိုရင်ဒီအနုပညာတမားလို့တော့မှအမိမခံဝင်နေတဲ့လူတွေကိုကလေးတွေကိုပေါ့နော်ဒီအနုပညာဒီရုပ်ရှင်အစည်းအုံးအတွက်ရန်ပုံငွေလုတ်ပါတယ်ဆိုတာဒါကြီးကဘယ်လိုပြောမလဲအမဲဆက်ကြီးလို့ပဲထင်တယ်ဟိုဒီရေရှည်ဒါအောင်မြင်သွားပြီးတော့နောက်ပိုင်းနေမှာလုတ်ဖြစ်သွားရဲဆိုရင်နောက်လူငယ်တွေတက်လာဆိုတော့ဒါကြီးကဘာကြောင့်လုတ်ခဲ့တာလဲအဲ့လိုပုံစံမျိုးဖြစ်သွားနိုင်တယ်တကယ်တခြားရှာမယ်ဆိုရင်တခြားဟာနဲ့ရှာတင်တယ်အဓိကသူတို့တွေရန်ပုံငွေတလို့ရှာချင်းရှာချင်းအကြောင်းရင်းကလည်းဟိုဟာသူတို့တွေအသုံးမကျရတာလေနော်အသုံးမကျရတာတကယ်တမ်းဆိုရင်ဒီ Rio Loca ပျက်စီးတော့လေဒီရုပ်ရှင်အစည်းအုံးကတေချာပန်ဘူတိုးတဲ့အောင်မလုပ်ခဲ့ပေးလို့လေပျက်စီးသွားတာပေါ့အခုစဉ်အခုရုပ်ရှင်ဆိုရင်လည်းအခုစဉ်တဖြည်းဖြည်းနဲ့ဆုပ်ယုပ်လာတယ်ဒီတိုင်းသာသူတို့ဒီတိုးတက်ဖို့အတွက်တိုးတက်ဖို့ဆိုတာဒီဟို quality တိုးတက်ဖို့ပဲမဟုတ်ဘူးနဲ့ဒီရုပ်ရှင်ထုတ်လုပ်သူတွေအတွက်ပါရုပ်ရှင်ထုတ်လုပ်သူတွေအတွက်ပါသူတို့တွေက sporting ပေးတင်တယ်အဲ့ဒါမှလည်းရုပ်ရှင်ထုတ်လုပ်ရေးသမားတွေလည်းနောက်ရုပ်ရှင်တွေထပ်ပြီးတော့ထုတ်လာနိုင်မယ်အခုစဉ်တချို့ရုပ်ရှင်ဇာတ်ကားရဲ့ဆိုရင်မထုတ်နိုင်မဲနဲ့ပိုက်ပြီးတော့ကြံခဲ့တဲ့မျိုးမထုတ်လွင့်နိုင်မဲနဲ့ဒီလက်မှာပိုက်ပြီးတော့တချို့နှစ်ချီနေပြီအခုစဉ်ဇာတ်ကားတွေကရာချီနေပြီအဲ့ဒါတွေကိုရုပ်ရှင်အနေနဲ့ဒီလိုမျိုးတိုးတက်ရတိုးတက်ကြောင်းတွေလှုပ်ပေးတဲ့ဘာမဆိုင်တဲ့ဒီဥစ္စာဟိုဘာမဆိုင်တဲ့ဒီရွှေဂျိုအတွက်ကို focus ထားပြီးတော့ကြီးကျယ်ခန်းနာစရာခန်းနာအောင်လှုပ်ပေးနေရတဲ့ဆိုင်ဒီလိုရုပ်ရှင်တွေကိုတိုးတက်အောင်လှုပ်ပေးတာပို့ပြီးတော့သူတို့အတွက်ကျွန်တော်တို့အတွက်လည်းအဆင်ပြေမှာပါ